raspberry တုံးဆိုတာကအိတ်ဆေးလားစိတ်ငြိမ်စေးလားဘာအတွက်သုံးတာလဲဆိုတာကိုဒီဗီဒီယိုလေးမှာပြောပြပေးသွားပါမယ် raspberry တုံးဆိုတာကြတော့ atypical antipsychotic အမျိုးအစားဆေးဝါးဖြစ်ပါတယ်။သူကအုံနောက်ထဲမှာရှိတဲ့ dopamine နဲ့ serotonin လို့ခေါ်တဲ့ဓာတ်ပစ္စည်းတွေကိုမျှတအောင်လို့ညှိပေးတာပါ။အုံနောက်ထဲမှာဒီဓာတ်ပစ္စည်းတွေမမျှတတဲ့အခါမှာဖြစ်ပေါ်လာတတ်တဲ့စိတ်အာရုံခြောက်ခြားတာ၊ကြောက်ကြရက်ဖြစ်တာတွေကိုသက်သာစေပါတယ်။သူ့ရဲ့ကောင်းကျိုးတွေကတော့ schizophrenia လို့ခေါ်တဲ့ယောဂမှာအမြင်မှားတာအကြားမှားတာတွေကိုလျှော့ချပေးပါတယ်။နောက်ထပ် bipolar disorder လို့ခေါ်တဲ့ယောဂမှာကျတော့စိတ်တူလွယ်တာစိတ်ပြောင်းလဲမြန်တာတွေကိုတည်ငြိမ်စေပါတယ်။ပြီးတော့ autism ကလေးတွေမှာဖြစ်တတ်တဲ့ဒေါသထွက်လွယ်တာမိမိကိုယ်ကိုအန္တရာယ်ပြုကျင်တာတွေကိုထိန်းညှိရမှာအထောက်အကူပြုပါတယ်။ဆေးတိုင်းမှာဘေးထွက်ဆိုးကျိုးရှိတယ်လို့ raspberry တုံးရဲ့တွေ့ရများတဲ့ဆိုးကျိုးတွေအကြတော့ငိုင်မြီးခြင်းခေါင်းမူခြင်းအစားအသောက်ကိုပို့ပြီးတော့စားတဲ့အတွက်ဝါလာခြင်းကိုလက်တုံရင်နာလှုပ်ရှားရခက်ခဲတာမျိုးတွေဖြစ်နိုင်ပါတယ်ဒီပြရမယ့်အချက်ကကြတော့အကယ်၍ဆေးတောက်ပြီးအသက်ရှူရခက်တာကြွက်သားတွေအရန်တောင့်တင်းသွားတာမျိုးကြုံရရင်တော့နီးစပ်ရဆရာဝန်နဲ့ချက်ချင်းပြသရပါမယ်အရေးကြီးဆုံးကတော့ raspberry တုံးဟာဆရာဝန်ညွှန်ကြားချက်ပါမှဝယ်ယူတောက်သုံးလို့ရမယ်ဆေးမျိုးဖြစ်ပါတယ်ဆရာဝန်မညွှန်မဲ့နဲ့မိမိသဘောနဲ့မိမိတောက်တာဆေးရက်လိုက်တာမျိုးလုံးဝမလုပ်ရပါဘူးနော်နောက်ထပ်သိချင်တဲ့ဆေးဝါးအကြောင်းအရာတွေရှိရင် comment မှာမေးခဲ့လို့ရပါတယ်အားလုံးပဲကျန်းမာကြပါစေရှင်